ရွှေညဝါဆရာတော်ဟာစက်တင်ဘာလ15ရက်နေ့ကမန္တလေးမြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးကပင်လျှောက်လာလို့ပြည်နာတစုံတရာပေါ်ပေါက်လာမယ်လို့မျှော်လင့်ပဲကြွားရောက်ပြီးဩဝါဒတရားဟောကြားခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မန္တလေးရုံးမှာဩဝါဒတရားပြောကြားပေးတဲ့ကိစ္စနဲ့ပတ်သက်ပြီးငါစိတ်ထဲမှာဘာမှဟိုနောက်ပိုင်းကန္တအနေနဲ့ပြည်နာတစုံတရာပေါ်ပေါက်လာနိုင်မယ်လို့လုံးဝမမျှော်လင့်ဘူးလေ။အရိကိစ္စနာပတ်သက်ပြီးရွှေညဝါဆရာတော်ကိုအရေးယူပေးဖို့တန်ခါမဟာနိုင်ကအဖွဲ့က2012ခုနှစ်ဒီဇင်ဘာလ12ရက်နေ့ကအကြောင်းကြားစာကိုရန်ကုန်တိုင်းတန်ခါနိုင်ကအဖွဲ့ကိုပေးပို့ခဲ့ပါတယ်ခုလိုလောက်တာဟာ NND နဲ့ယဟန်တန်ဃာတော်တွေအဆက်ဆက်မရှိအောင်တစားကန်ထိုးဆောင်ရွက်နေတဲ့အနေထားယူဆလို့ရကြအောင်ရွှေညဝဆရာတော်ကပြောကြားခဲ့ပါတယ် NND နဲ့ယဟန်တန်ဃာတော်တွေကိုမတီးရဲမတို့ရဲအောင်မဆက်ဆံရဲအောင်ငါ့ကိုဒါတစားကန်ထိုးပြီးတော့ဆောင်ရွက်တဲ့အနေထားမျိုးလို့ဒါယူဆတယ်ရရှိဘဝမှာတစုံတရာပြောင်းလဲသွားမှာကိုမစိုးရိမ်ဘူးပေးဆပ်မှုတွေနဲ့ထုံမွေးလာတာဖြစ်လို့ပေးဆပ်ဖို့ဝမလေးချောင်းကိုလည်းရွှေညဝဆရာတော်ကပြောကြခဲ့ပါတယ်။ငါဘဝတစုံတစ်ခုပြောင်းလဲသွားတဲ့အပေါ်မှာငါသိမ့်မစိုးရိမ်ဘူးပေါ့။ငါတို့ကပေးဆပ်ခြင်းနေနဲ့ဘဝကိုရပ်တည်နေ။ရယူခြင်းနေနဲ့ဘဝကိုရပ်တည်နေတာမဟုတ်ဘူး။ပေးဆပ်ခြင်းနေမျိုးမျိုးနဲ့ပါလာပေါင်းများစွာကိုကြော်ဖြတ်ပြီးတော့မှဘဝကိုရပ်တည်ရတယ်အဲ့လိုရက်တည်လာတဲ့ပုံပါနောက်ထပ်ပေးဆပ်စရာကြီးဘာကြံသေးသလဲဆိုအခုစင်တာပေါ်လာတယ်နောက်ထပ်ပေးဆပ်ဖို့ဟာကြီးဒါထပ်ပေါ်ပေါက်လာတယ်ထပ်ပေးရအောင်မယ်ဆိုလည်းပေးလိုက်ရမယ်ပေးဆပ်တဲ့အလေးချင်းနဲ့ထုံမွေ့လာတဲ့လို့ဟာနောက်ထပ်ပေးစရာရှိတယ်ထပ်ပေးရအောင်မယ်ဆိုတော့လည်းပေးလိုက်ရမယ်ဘာများဝင်လေးစရာအောင်မယ်ရွှေညဝဆရာတော်ရဲ့တပည့်တန်ဃာတွေတရကတရကမားတွေနိုင်ငံရင်းသမားတွေကဝိုင်းဝန်းလက်မှတ်ရေးထိုးထားတဲ့2012ခုနှစ်ဒီဇင်ဘာလ15ရက်နေ့နေ့စွဲပါတန်ဃာမဟာနိုင်ကအဖွဲ့ထံတင်ပြထားတဲ့အသနာခံစာကိုဇန်နဝါရီလ23ရက်နေ့မှာမဟာနိုင်ကအဖွဲ့ရဲ့ပယ်ချခြင်းကိုခံခဲ့ရပါတယ်ခင်ဗျာ